ဖြိုးပရိသတ်ကြီးအားလုံးမင်္ဂလာပါရှင်ကြက်ကလေးများရဲ့ပေးကန်ရှင်ကဏ္ဍမှာကျိုးစိုးလိုက်ပါတယ်ကျမကတော့တီချာရဲ့နာဖြစ်ပါတယ်ကျမကဒီနေ့ကလေးတွေဘာလို့အချင်းချင်းအနိုင်ကျလဲဆိုတာနဲ့ပတ်သက်ပြီးတော့ပြပြပေးချင်ပါတယ်ကလေးဆိုတာကတော့မိဘဆရာနေပြီးတော့အတန်ရှင်းလိုချင်တာဆရာဆမားတွေဆရာနေပြီးတော့အချစ်ခံချင်တာတငယ်ချင်းချင်းချင်းပေါ့နော်ကိုအချစ်စီချင်တာပိုခင်စီချင်တာဒါကတော့တဘာ
Authoritarian parenting style. တနည်းဖြင့်ကျမရှေ့ပါမှာပြောပြပေးခဲ့တဲ့ဒီဘောအာနာရှင်ဆန်းဆန်းအုတ်ချုပ်တဲ့မိဘမျိုးတွေဖြစ်ပါတယ်ဆိုတော့ဒီကလေးတွေကအိမ်မှာဆိုလို့ရှင်မိဘကိုဘောနော်အချောက်တရားနဲ့နေရာတွေအတွက်ကြောင့်မလို့အိမ်မှာမိဘကိုကြောက်ဝါသမျှပေါ့နော်ကြောင်းမှာတနည်းဖြင့်မူကြိုးရောက်လာတဲ့အခါကြလို့ရှင်သူတို့ရဲ့စိတ်ခံစားမှုတွေကအိမ်မှာထိ ंछ ုပ်ထားသမျှပောက်ကွဲလာတယ်ပေါ့နော်အိမ်မှာမလုပ်ဝ
ဒီလိုမျိုးလုပ်ရှင်တော့သူတို့ကဒါတော့ချစ်လို့လုပ်တာတမိရဲ့ချစ်လို့စားတာဆက်သဖြင့်လည်းသူတို့ကလူဖြည့်လေးရှိပါတယ်သူတို့စိတ်ထဲမှာဒီလိုမျိုးတခြားလူကိုရန်စားတယ်ဆိုရဲဟာအနိုင်ကျင့်တယ်ဆိုတာကိုဒါသူတို့ရဲ့လွဲမှားတဲ့အပြစ်မူလို့မထင်ဘူးသူတို့စိတ်ထဲမှာဒါ တနည်းအားဖြင့်လိုမျိုးပြန်ပြီးတော့ပြင်ထိန်သိမ်းမလဲ။အော်နော်ဒါလေးကကျွန်တော်စဉ်းစားချက်ဖြစ်လာပါတယ်။ဆိုတော့ဒီအချက်ကလေးကဘယ်လိုလုပ်ရမလဲဆိုတာကိုကျွန်မဆက်ပြီးတော့ပြောပြပေးခြင်းပါတယ်။ဆိုတော့ကလေးဒီလိုမျိုးလုပ်နေပြီ၊ရန်စနေပြီ၊နိုင်ကျင့်နေပြီ၊ပုံမှန်မဟုတ်တော့ဘူးဆိုလို့ရှိရင်ပထမဆုံးလုပ်ရမှာကကျောင်းမှာဒီလိုလုပ်နေပြီဆိုရင်ဆီယမ်မနေနဲ့ကပထမဆုံးမ
ဒီလိုလုပ်နေတဲ့ကလေးတွေပေါ့နော်ဒီလိုပြုံမှုတွေမှားနေတဲ့ကလေးတွေဒီအားလေးချမ်းကိုအရွယ်ဖြစ်နေတယ်ဆိုရင်ဒီလိုလုပ်နေတဲ့ကလေးတွေပေါ့နော်ဒီလိုပြုံမှုတွေမှားနေတဲ့ကလေးတွေဒီအားလေးချမ်းကိုအရွယ်ဖြစ်နေတယ်ဆိုရင်ဒီလိုလုပ်နေတဲ့ကလေးတွေပေါ့နော်ဒီလိုပြုံမှုတွေမှားနေတဲ့ကလေးတွေဒီအားလေးချမ်းကိုအရွယ်ဖြစ်နေတယ်ဆိုရင်ဒီလိုလုပ်နေတဲ့ကလေးတွေပေါ့နော်ဒီလ
ဒီနေ့ကျွန်မတို့ရဲ့ဒီရီယန်ပေရန့်တင်းစတိုင်မွေးဟာသာကနေရှင်းနေဖြစ်တော့တဲ့ကြောင့်အရန်ငယ်သေးရဲ့အတွက်ကြောင့်မလို့သူတို့ကိုကျွန်မတို့ကစုပူချိန်မောင်းတာမျိုးတွေ အမမေးတာတွေရိုင်းနှက်တာတွေလုပ်ပြီးတော့ဆုံးမလို့မရပါဘူးကျွန်မပေးခဲ့တဲ့ဘက်ကလည်းဒီခါနဲ့ပတ်သက်ပြီးတော့တော့ပလီတစ်ခုပြောပြပေးခဲ့ပူပါတယ်ဒီလိုဖြစ်နေလို့ရှင်ကလေးကိုနားဝင်အောင်ကျွန်တော်တို့ကချုံးမော့ပြောဆိုပြီးတော့ဖြောင်းဖြာပြီးတော့ဆုံးမပေးရမယ်ပေါ့နော်သူတို့ဒီအပြုံမူတွေမှားနေတယ်မလုပ်သင့်ဘူးဆိုတာကိုဒါအေးစစ်စစ်နဲ့ဖြောင်းဖြာပြီးတော့နားဝင်အောင်ဆုံးမပေးရပါမယ
ဒီလိုမျိုးဖြစ်နေတဲ့အတွက်ကြောင့်ကျမတို့ကသူတို့ကို positive punishment ပေးလို့ရပါတယ်ဆိုတော့ကျမတို့ ပေါ့နော် punishment မပေးရဘူးလို့ဆိုပြီးတော့ကျမတို့ပြောလို့ပြောထားရှိပေမဲ့လည်းအဲကျမတို့ကလိုအပ်လာလို့ရှိရင်တော့ positive punishment အပြုသဘောဆောင်တဲ့ပြစ်ဒဏ်ပေးခြင်းဆိုတာကိုကျမတို့တွေသုံးလို့ရပါတယ်ဆိုတော့အခါမှာကျမက positive punishment ကဘာလဲဆိုတာကိုနည်းနည်းထပ်ပြီးတော့ရှင်းပြပေးမယ် positive punishment ဆိုတာကကြတော့ ကလေးကိုစိတ်ဓာတ်ရမရအောင်အပြစ်ဒဏ်ပေးတာကိုဆိုလိုတာဖြစ်တယ်ပေါ့နော်ဆိုတော့ဘယိုတန်တဲ့ပနိရှမန့်ပေးလို့ရှင်တော့ကလေးစိတ်ထဲမှာစိတ်ဓာတ်ရရသွားတဲ့မျိုးရှိရပေါ့နော်ဒါကသူကပြင်းထန်တဲ့ပြစ်ပေးနည်းစနစ်ဖြစ်တဲ့အတွက်အခုဒီမှာတော့ positive punishment ကဘယ်လိုမျိုးလုပ်ရတာလဲဆိုတော့ something new is added ပေါ့နော်ဟိုကလေးတစ်ခါမှမလုပ်ဘူးတဲ့အရာအစ်တစ်ခုခုကိုသူ့ကိုလှောက်ခိုင်းတာဒီဟာဒီသူ့ကိုအပြစ်ပေးတယ်လို့ဆိုတာတော့သူသိရမယ် ဆိုတော့သူ့အနေနဲ့ဒါမဲ့ဒီလိုမျိုးလုတ်ခိုင်းတဲ့အရာဒီသူ့အနေနဲ့စိတ်ဓာတ်ရတော့မရသွားရအောင်ဒါဆိုရင်ဒါဒီသူဒီအပြစ်ပေးခံရတာဟုတ်တယ်ဒါမဲ့စိတ်ဓာတ်ရမရဘူးဒါဆိုကျွန်တော်တို့ဒီလိုအပြစ်ပေးနည်းကိုပေးလို့ရတယ်အခုနောက်ပိုင်းမှာဆိုရင်ပေါ့နော်ဒါကျွန်တော်တို့ preschool တွေမှာဆိုလို့ရှင်လဲအခုနောက်လိုမျိုးပေါ့နော်ဒီကလေးရန်စားတဲ့နိုင်ကျင့်တဲ့ဂျာသမစ် behavior တွေလုတ်နေလို့ရှင်ကျွန်တော်တို့က red chair system ကိုသုံးတယ်red chair system ဆိုတာကကြတော့ဒီကလေးကိုတခြားကလေးနဲ့အတူတူထိုင်ခိုင်းတာမဟုတ်ဘဲနဲ့သူ့ကိုတက်တက်တခြားနေရာမှာတယောက်ထဲထိုင်ခိုင်းထားတာပြီးတော့ဆီယမ်မနေပြီးတော့သူ့ကိုသူလုတ်တဲ့အပြုအမူတွေကမှားတယ်ဆိုတာကိုဖြောင်းဖြာပြီးတော့ပြောတာမျိုးဖြစ်တယ်ဒါပေမဲ့အဲ့ဒီမှာတော့မှကျွန်တော်တို့ကကလေးဒီ red chair မှာထိုင်တဲ့
charging or thumb and a tap will be your matire about thumb and a tap boat halushin, Kalin in a duo, pay hare, do a gen hare, so red, a sick meal win be all, say, and yat to her nine, a drajamolo, chibare, the jamolo, o jamaroga, loa la lushi and all, a jamaro kalidi go, the negative banishment bono, my baby ne, jamaroga, a positive banishment li baby do, jamaro, the lojen ne bono, a bumu, magane bumu yala. Tomorrow, bien le biro, bien tending lo, yabare. So, jama a cool atama, pipa bidore, tip lego, don biro, siasa marie, mimidi, mibariega, go ahead at the media, the pay lady bono, misbehavior lay lonely be, dumb ho and cleaching, yansan di javi, and hygiene be, solution, no, bloom your pipi and tend the yamale, bloom your lamb and mote, be yamales rago, di doavi ilo, jama temare, so now pa male, chai psychology ne, but that day, so one does the account topics lego, women are bidwa, machete, a draw, a built lifestyle application. When you shoot your bow, pick over it. You should be able to go. Jesus, my